ထိုင်းနိုင်ငံဘန်ကောက်ပတ်ဝန်းကျင်မှာအထောက်ထားမရှိသူတွေကိုအထောက်အထားပြုလုပ်ပေးမယ်လို့ကြေညာချက်ထွက်လာခဲ့ပြီးနောက်အထောက်အထားမဲ့ဝင်ရောက်ခဲ့တဲ့မြန်မာနိုင်ငံသားအများအပြားဖန်ဆီးခံခဲ့ရကြောင်းအောက်တိုဘာလ19ရက်နေ့ဆက်ရှိရက်တွင်မှာမြန်မာနိုင်ငံသားတရားတအူဖန်ဆီးခံခဲ့ရကြောင်းအလုတ္တမအေးဆောင်ရည်နေသူတွေစီကတရားဝါရီ ထိုင်းနိုင်ငံဘန်ကောက်မြို့နယ်စမုတ်စကွန်ခရိုင်နယ်မှာအလုတ်သွားလောက်ကြဖို့တရားမဝင်ဝင်ရောက်လာသူမြန်မာနိုင်ငံသား22ဦးကိုအောက်တိုဘာလ16ရက်မော်လယ်12:00ခွဲခန့်ကကန်ချနာပူရီခရိုင်တောဆက်တနေရာမှာထိုင်းလုံခြုံရေးတပ်ဖွဲ့ကဖမ်းဆီးခဲ့ကြောင်းသိရပါတယ်။အလိုပဲအောက်တိုဘာလ19ရက်နေ့မှာပရာကျုတ်ခီရီခန့်ခရိုင်နယ်စပ်ကိုတရားမဝင်ဝင်ရောက်တဲ့မြန်မာလုပ်သား56ဦးကိုထိုင်းလုံခြုံရေးအ
Kwe, Amyo Nerema. May you met Munema, Mimanangana Liago, Tain Tawin Shidurega, Pansi Gerelo Diawari. Sedemalama, Odua Lalejoti, Tainanganego, Diamuin, we out de, Mimanangana Konea Ujo, Shidabi Pijao, Mima Pidamia, Aye, Bure Lucia Mu Comedy, JACBA Okata, Umojoga Piawari.